အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Coding and Management Institute ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်တို့ Python စပြီးလေ့လာရမှာပေါ့နော် Coding တွေစပြီးတော့ကျွန်တော်ကတော့သင်ခန်းစာတွေကိုအဓိကအဖြစ်တော့ဒီ W3 Scope အခြေခံပြီးတော့သင်ပေးသွားမယ်ပေါ့နော်ဆွေးနွေးပါမယ်အခု Python variable ဆိုတာပါ variable ဆိုတာတော့မသိကိန်းတစ်ခုလို့ပဲပြောရရတယ်ပေါ့နော်ကျွန်တော်တို့ရဲ့တန်မိုးတွေကိုတင်နှားပေးမယ်ပစ္စည်းတစ်တာတစ်ခုလို့ပြောရင်ပို့မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ file ကို programming language တွေမှာဒီ equal sign ကျွန်တော်အရင် video မှာလည်းပြောခဲ့ပုံမယ်လို့ထင်ပါတယ် equal ဆိုတာညီတာမဟုတ်ဘူးပေါ့နော်ဒီ programming တွေမှာကျတော့ assignment ပေါ့ assign လုပ်တာပေါ့ညာဘက်က data ကိုဘယ်ဘက်ထဲကိုထည့်လိုက်ပါဆိုတဲ့အဓိပ္ပာယ်ပေါ့နော် right to left ကြည့်ရပေါ့နော် programming တွေမှာဒီမှာဆိုလို့ရှိရင်ငါးကို x ထဲကိုထည့်လိုက်ပါဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီမှာဆိုရင်လည်း hello world ကို y ထဲကိုထည့်လိုက်ပါပေါ့နော်အဲ့လိုအဓိပ္ပာယ်ပေါ့နော်အဲ့လိုအဓိပ္ပာယ်ကိုကျွန်တော် coding လေးမှာတစ်ချက်သွားစမ်းကြည့်မယ်ပေါ့နော်ဒါကကျွန်တော်ဟိုတနေ့ကစမ်းထားတဲ့ test လေးဒါလေးကိုဖြတ်လိုက်နော် 5 and y 10ပေါ့နော်ကျွန်တော်အဲ့လေးကို print ထုတ်ကြည့်မယ်ပေါ့နော်ကုတ်လေးကိုတိုက်ရအောင် space လေးခံပြီးပါနော် print a slash y အဲ့ဒါကိုနော်အဲ့ဒါကို right click ထားမယ် run လေးကိုနှိပ်လိုက်မယ်နော်အဲ့ဒါဆို17ဒီမှာသူက9ရဲ့တန်ဖိုးကို x ထဲကိုထည့်လိုက်တယ်6ရဲ့တန်ဖိုးကို x ထဲကိုထည့်လိုက်တယ်အဲ့တော့9ကဒီမှာပေါ့နော်9 x ဖြစ်မယ်9နဲ့6နဲ့ပေါင်းလိုက်တာပေါ့နော် x ထဲမှာ9ရှိမယ် y ထဲမှာ6ရှိမယ်အဲ့နှစ်ခုပေါင်း print ထုတ်ပါဆိုတော့17ထွက်လာတယ်ပေါ့နော်ဒါက variable ကျွန်တော်ဒီတိန်းတဲ့နေရာမှာဒီ double quote ပါနဲ့မပါတာအဲ့ဒါကိုကျွန်တော်ဒီ data type မှာပြောရမယ်ပေါ့နော်သူက number နဲ့ string မို့လို့ string နဲ့အကြောင်းစာလိုက်ရကြောင်း double quote ထည့်ပေးရတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ string ကိုတစ်ချက်ရေးပြီးပေါ့နော် hello world ပေါ့အဲ့ဒါဆိုရင် print x ပေါ့မှာတော့သူက suggestion ထိုးတယ်နော် PHP Python နော်အဲ့ဒါကိုကျွန်တော်ကဒီလောက်ပဲရေးသားသေးတယ် suggestion ထိုးပြီဆိုလို့ရှိရင် tab ခုံလိုက်ရရတယ်နော်အဲ့ဒါဆိုကိုရေးစရာမလိုဘူးအဲ့ဒါဆို 8အဲ့ဒါဆို right click run မယ် hello world ဆိုပြီးထွက်တယ်နော်ကျွန်တော်ကနောက်ထပ် comment ဆိုတာကျွန်တော်တို့ဘာလို့ဖို့သုံးတာလဲဆိုတော့ဒီ project တွေရေးလို့ရှိရင်ဒီ code ကဘာအတွက်လဲဆိုတာပေါ့နော်ကျွန်တော်အထူးသဖြင့်တော့ဒီမှာ semicolon ထည့်ကြမယ်နော်အထူးသဖြင့်တော့ကျွန်တော်တို့ကဒီ code ကဘာအတွက် project တွေရေးတဲ့အခါမှာကျွန်တော်ကအခုရေးခြင်းတော့သိလိုက်တယ်ဗျာဒါပေမဲ့နောက်ပိုင်း maintenance ပြန်ပြုပြင်ချင်တာတို့ update လုပ်ချင်တာတို့အတွက်ကြတော့ကိုက project တွေအများကြီးရေးမှာလေအချိန်ကြာရင်မမှတ်မိတော့ဖြစ်နိုင်တယ်အဲ့အတွက်ဒီ code ကဘာအတွက်ထားရလဲဆိုတာ comment တော့လိုတယ်ပေါ့နော် comment Python မှာ comment ရေးကြတော့ hash နဲ့ပေါ့နော်ဒီဟာဆိုလို့ရှိရင် print x ကိုထုတ်ခိုင်းတာပေါ့နော်ဒါဆိုရင် x ကို print ထုတ်ခိုင်းတာဆိုတဲ့သဘောနဲ့မှတ်တာပေါ့နော်ဒီကတော့တကယ် project ဒီမှာအဲ့လိုတော့မဟုတ်ဘူးနော် function ဆိုရင်လည်းဘာ function အတွက်အဲ့ဒါမျိုးဘာလို့လုပ်ပါဆိုတဲ့အတွက်ပေါ့နော်သူ့ကိုဒီဘေးမှာလည်းရေးလို့ရတယ်လို့အောက်မှာလည်းရေးလို့ရတယ်ပေါ့နော်ဒီကတော့ဘေးမှာရေးတာထက်ဒါမျိုးလေးရေးတာပိုကောင်းမယ် comment နေရကြတော့နော်ဒါကြတော့ကျွန်တော်က single line comment ပေါ့နော်အကယ်များကျွန်တော်ကအများ block out comment ပေါ့နော် comment အရှိရေးရမယ်ဘာလို့လဲဆိုတော့ဒီအောက်ပိုင်းမှာဆက်အလုပ်လုပ်မယ်ဟာတွေကရှင်းပြမှာများတယ်ပေါ့နော်နောက်ပိုင်းကိုမှတ်မိဖို့ကလည်းများများရေးရမယ်ဆိုလို့ရှိရင်ကြတော့ကျွန်တော်ကဒီတိုင်းဆက်ရေးသွားရပါဗျာအောက်ဆင်သွားအချိန်ကသူက comment မဟုတ်တော့အဲ့ချိန်ကလည်းကျွန်တော်က hashtag ခံရမယ်သင် comment ထည့်ရမယ်နော် control cp နဲ့ဆိုရင်ပြီးပေါ့နော်ဒီလိုသွားနေရအဲ့ချိန်ကဒီမှာကျွန်တော်က hash တွေတစ်ဆင့်ပြီးတစ်ဆင့် item ရေးသွားရပါတော့ဒါပေမဲ့ကျွန်တော်တို့က many line of code တွေကို comment ရေးကြအဲ့လိုမရေးဘူးနော်ဒီ hash နဲ့ရေးတာကြောင့်ကျွန်တော်ကတစ်ချောင်းအတွက်ပဲနော်ဒီဘင်းမှာရေးဒါမှမဟုတ်လေအပေါ်အောင်နော်ဘာအတွက်လဲဆိုတော့ do print x ပေါ့နော်
x ကို print ထုတ်ခိုင်းတဲ့အတွက် comment ပေါ့နော်ဒီကနေ့ကျွန်တော်တို့ကအများကြီး comment တွေပေါ့နော်ဒီအောက်က code ကဘာအတွက်လုပ်လုပ်မယ်ဆိုတာအများကြီးရေးချင်ကြတော့3ခုပေါ့နော်keyboard မှာကြောင့်သူက keyboard က double code တခုရေးသူကနှစ်ခု auto suggestion ထိုးပြီးတော့3ခုကတိတ်ရေးလို့အဆင်မပြေဘူးဖြစ်ဒီမှာပြပြီနော် comment ဒီမှာနော် travel ဟိုပါနော် double code ပေါ့ဒါမျိုးဆိုရင်ဒါကိုအစနဲ့အဆုံးမှာရေးထားလိုက်အဲဆိုဂျိုင်းမှာကိုကြိုက်သလားရေးလို့ရပြီပေါ့နော်ဒီဂျိုင်းမှာရှိနေတဲ့ဟာကြီးအားလုံး comment တွေကြီးပဲပေါ့သူက many line of code comment ပေါ့နော်ဒီထဲမှာ comment ကြိုက်သလားရေးလို့ရတယ်ပေါ့နော်ဒီမှာဆိုလည်းရေးထားပါတယ် This is a comment written in more than just one line သူကတစ်ချောင်းထပ်ပို့တဲ့ comment တွေအတွက်ကြာရင်တော့ဒီ travel ကိုသုံးတယ်ပေါ့နော်ကျွန်တော်တစ်ချောင်းထဲမှာပဲဆိုတော့ hash ကိုသုံးတယ်ပေါ့နော်ဒီ travel ကြတော့တချို့ဒီပိုင်ချမ်းသုံးတယ်ဆိုတော့ तू ကရေးရတာတော့ဟိုကဖြစ်တယ် तू ကဒါမျိုးတစ်ခုရေးလိုက်တာနှစ်ခုကို auto ပြပြီဆိုတော့ဒါမျိုးရေးရတာပေါ့နော်ပထမဆုံး तू ကဆက်ဆက်ရေးရင်တော့၄ခုကတော့ဘယ်လိုမဆိုပေါ်လာမှာပဲပေါ့နော်ဒါမျိုးရေး၄ခုဖြစ်လာတယ်ပေါ့နော်အဲ့ဒီက delete နဲ့တစ်ခုကိုဖြတ်ပြီးလိုက် delete နဲ့ပေါ့နော်အဲ့ဆိုရပြီပေါ့နော်၃ခုအတိုင်း3ခုပေါ့ဒါအခုကြာရပါတယ်အဲ့ထဲမှာကျွန်တော် comment တွေများရေးရပါတော့နော်ကျွန်တော်အများကြီးရေးလို့ရပါတော့ကျွန်တော်ဒီမှာ control CV လုပ်တဲ့အခါကျရင်တစ်ချက်သိထားလို့ရအောင်ပြောနော်ဒါမျိုးပဲကာစာချထားပြီး control C လုပ်လိုက်တယ်ဆိုရင်သူကတစ်ချောင်းလုံးကိုယူရတယ်ပေါ့နော်အဲ့ညာ control Cတော့တစ်ချောင်းလုံးကိုယူရတယ်ပေါ့နော်ဒီတစ်ချောင်းအခုကတော်တော်လေးရေးထားတယ်ပေါ့နော်နောက်အရှိရှိရဆိုတော့အရှိဒီ line အကုန်လုံးယူရတယ်ပေါ့ကိုလိုချင်တာပဲဆိုရင်တော့ select မှတ်ပြီးကိုမှယူရနော်သူက double click ဆိုရင်တော့ဒီစာလုံးပဲပေါ့နော် triple click ဆိုရင်တော့သူကတစ်ချောင်းလုံးယူရမှာပေါ့နော်ဒါကတော့ comment ပေါ့နော်ပိုင်းတော့တော့အခုဆိုရင် variable နဲ့ comment ကတော့ကျွန်တော်တို့နှစ်ခုရှိရပေါ့နော် single line comment ဆိုရင် hash နဲ့ရေးတယ် multi line comment ဆိုရင် double quote ကိုမှ3ခုနဲ့သုံးတယ်ပေါ့နော်အဖွင့်နဲ့အပိတ်မှာ3ကြားထဲမှာကြိုက်တဲ့ comment တွေရေးလို့ရပါတော့နောက်ထပ် variable ကကျွန်တော်ခုနကပြောခဲ့တာအကျဉ်းချုပ်ပေါ့နော်အခုအကျယ်လာမယ်ပေါ့နော် creating variable တွေကိုဘယ်လိုတည်ဆောက်မလဲပေါ့နော်ဒါတော့ကျွန်တော်ခုနဆန်းပြသွားတဲ့အတိုင်းပဲ9ကို h ထဲကိုထည့်မယ်ဒါကြောင့် John ဆိုတာကို y နဲ့ထည့် print ပြထုတ်မယ်အဲဆိုရင် x ကို print ထုတ်ရင်9ထွက်လာမယ် y ကို print ထုတ်ရင် John ထွက်လာမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်4ကို h ထဲထည့်တယ် cell လေးကို h ထဲထည့်တယ်ဒါပေမဲ့ print x ကိုထုတ်ရင် तू ကဒီနောက်ဆုံးပေါ့နော်နောက်ဆုံးထည့်လိုက်တဲ့ဟာကိုပဲထွက်လာနိုင်မှာဗျ။ဘာလို့လဲဆိုတော့ तू က override ပြန်လုပ်တယ်လို့ဖြစ်တာပေါ့နော်။ဆက်ရင်တော့4ကို h ထဲကိုထည့်ပါလို့ရေး။ဒါပေမဲ့ဒုတိယတစ်ကြောင်းကျတော့ cell ကို h ထဲကိုထည့်ပါဆိုတော့ h ထဲမှာ4မရှိတော့ဘဲနဲ့ cell ဖြစ်သွားပါလိမ့်မယ်နော်။ဒီမှာကျွန်တော်ချက်ဆန်းပြပြီနော်။ Find yourself ဟောဒီမှာ cell ဆိုတာထွက်နေတယ်ပေါ့နော်။ तू ကနာမည်တူပြီးသား variable ကိုအောက်မှာတခြားဟာတစ်ခုထည့်လိုက်ပြန် तू က override လို့ဖြစ်ပြီးတော့ तू ကနောက်ဆုံးထည့်လိုက်တဲ့တိုင်မို့ပဲယူတယ်အရင်တိုင်မို့ကိုမယူဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ control x နဲ့ယူလိုက်မယ်သူက cell လေးကိုထည့်ထားရနော်အခု cell လေးညမှာ4ကိုပြန်ထည့်လိုက်တယ် run လိုက်လို့ရှိရင်4ထွက်လာမယ်ပေါ့နော်ဒီမှာပေါ့နော်4ထွက်လာဒီမှာဆိုရင် comment တွေအလုပ်လုပ်သွားရပေါ့နော်သူက single line ပေါ့ဒီကကြတော့A is a type for int ဒါတွေကကြောင့် data type ပေါ့နော်ကျွန်တော်ဒါတွေကို data type မှာရှင်းပြပေးသွားမယ်နောက်ထပ် variable name တွေကိုပေးတဲ့အခါမှာဘယ်လိုပေးရမလဲပေါ့နော် variable name တွေကိုတကယ် project ဒီမှာရင် x equal to ဘာပေါ့
y equal to ဘာအဲ့ဒါမျိုးပေးလို့မရှိပါဘူးဗျဘာလို့ဆိုတော့ကျွန်တော်တို့က variable ဆိုတာတကယ်အဓိပ္ပာယ်ရှိတဲ့နာမည်တွေပဲပေးတယ်ပေါ့နော်အဲ့ဒီတော့မှနောက်ပြန်ကြည့်ရင်လည်းဒီ variable ကဘာအတွက်ထည့်ထားလဲဆိုတာသိမှာပေါ့နော်ဒီမှာဆိုလို့ရှိရင်လည်း my variable အတူကပေါ့နော်စာပေါ့ my variable ဆို John ဒါတော့တရားဝင်နာမည်ပေးနေပေါ့နော် variable တွေကိုစပြီး a to z ပေးလို့ရတယ်ပေါ့နော် a to z အသေးပေးလို့ရတယ် a to z အကြီးကပေးလို့မရဘူးလားဆိုတော့ပေးလို့ရတယ်ပေါ့နော်ဒါပေမဲ့ variable မှာစာလုံးအကြီးနဲ့ပေးလို့မရှိဘူးပေါ့နော် variable ကိုစာလုံးအကြီးနဲ့မပေးတာတော့ကောင်းတယ်ညာပုံမှန်အဖြစ်အတက်နိုင်ဆုံးတော့ပေါ့နော်အသေးနဲ့ပေးပေါ့ဒီမှာဆိုလည်းရေးထားပါ variable name ရတဲ့ mass စအောင်စမယ်ပေါ့နော် mass တက် a letter or underscore character သူကဒီ a to z နဲ့ဆိုင်စားမဆိုင်ဒီ underscore နဲ့ပေါ့နော် dash မဟုတ်ပေါ့နော် shift dash ကိုနှိပ်လိုက်ရင် underscore ရတယ်ပေါ့နော် underscore နဲ့စာပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အဲ့အကြီးကိုမသုံးဖို့ recommend ပေးရပေါ့နော်အသေးပဲသုံးပေါ့နော်ဒါမျိုးရေးတယ်ဒါပေမဲ့0 to 9က variable မှာထည့်လို့မရဘူးလားဆိုတော့ရတယ်ဒါပေမဲ့ဘယ်နေရာမှာထည့်လို့မရဘူးလဲဆိုရှေ့ဆုံးမှာထားလို့မရဘူးเนาะရှေ့ဆုံးမှာထားရင်ဒီမှာ error တက်တယ်ပေါ့နော် error တက်တယ်ဆိုတာထက်ဘယ်လိုပြောရမလဲသူ့ရဲ့တရားဝင်ကုတ်ရေးပုံရေးနည်းတွေအရာကြရင်တော့မကောင်းပေါ့နော်သူ့ legal illegal ရှိတာပေါ့ဒီမှာဆိုလည်း illegal variable နေပေါ့ဒီမှာဆိုလည်း dash မသုံးသင့်ဘူးเนาะ space တွေတော့ variable programming မှာ space တွေကတိတ်သုံးလို့မရှိဘူးဗျအဲ့ space နေရာမှာ underscore လို့ဘာလို့ပဲသုံးလို့ရှိရပေါ့နော်ဒါမျိုးပေါ့ကျွန်တော်တို့ရဆက်စချင်း variable အစကို a to z အသေးနဲ့ပေးမယ်အကြီးလည်းရပါမယ်မသုံးနေပေါ့နော်ပြီးရင် underscore နဲ့စလည်းရတယ်ဂျိုင်းမှာ space ချခြင်း space မသုံးနေပေါ့နော် underscore သုံးပေါ့ဒါမျိုးတော့သုံးလို့ရှိရဗျ my file သူကဖတ်လဲလွယ်အောင်ပြီးရင်ဒီတစ်လုံးနဲ့တစ်လုံးကချားဝိုက်ဆိုတဲ့သဘောပေါ့ကျွန်တော်က underscore မသုံးမှလည်းကတ်ရတဲ့အခါကျရင်တော့ဒါမျိုးသုံးနေပေါ့နော်ဒီနောက်တစ်လုံးရဲ့အစကိုအကြီးနဲ့ရေးတယ်ပေါ့နော်နံပါတ်တွေကတော့0 to 9နံပါတ်တွေကြတော့ဒီအနောက်ကိုအထက်ဆုံးမှာထည့်လို့ရတယ်ဗျဒီရှေ့ဆုံးမှာတော့မထည့်သင့်ဘူးပေါ့နော် multi-word variable နေဒီမှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒါမျိုးနာမည်ကြီးကြရင်ဒီတစ်လုံးနဲ့ဒီတစ်လုံးကမတူတော့တဲ့အခါကျရင်ဒုတိယတစ်လုံးကိုလည်းနာမည်ကိုအစအကြီးနဲ့ပေါ့နော်ဒီမှာဆိုရင်တတိယမြောက်အလုံးဝဲနာမည်အစအကြီးနဲ့အကြီးကိုအဲ့ဒါမျိုးပဲပေးလို့ရှိရပေါ့နော်ဒီရှေ့ဆုံးမှာပေးတာတော့တိတ်ဟိုမဖြစ်ဘူးပေါ့နော်တိတ်မသုံးဘူးပေါ့ဒီမှာတော့သူရေးပြထားပဲမယ်ကျွန်တော်တို့တကယ်လက်တွေ့မှာရေးကြတော့တိတ်မသုံးဘူးပေါ့နော်ဒီမှာဆိုတော့ဒါ underscore နဲ့ရေးပါပေါ့နော်ဒီမှာကျွန်တော်တို့ရပြီးရင် assign multiple value ဒါကကြတော့ကျွန်တော်တို့ကုတ်ရေးတာနောက်ပိုင်းကျွမ်းကျင်လာတဲ့အခါကုတ်ကိုတူတူနဲ့ရေးကျင်လာတယ်ပေါ့နော်ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ကပုံမှန်ဆိုရင်ဒါချက်ဖြစ်လာနော် a equal to apple ပေါ့y equal to orange ပေါ့ z equal to ဒီ variable ရာကျွန်တော်စမ်းပြနေရမှုလို့ x y z တွေပေးလိုက်တာနော် banana b a n a n a banana အဲ့ဒါမျိုးရေးပြီးတော့ print x y z လို့ရေးကြအောင်ကုတ်ကထက်များနေတယ်ပေါ့နော်ရေးရတာပုံစံကတော့ဒီဟာတွေပဲ variable ကိုထည့်လိုက်တာပဲမှာဆိုလို့ရှိရင်လည်း print xဒီမှာဆိုလည်း print y print z ပေါ့ဒီကျွန်တော်တို့ကဒါကို run မယ်အဲ့ဒါပြန်ထွက်လာမှာ apple orange banana ဒါပေမဲ့ကျွန်တော်တို့ကဒီတိုင်းရေးပဲနဲ့ဒီတိုင်းတက်ရေးလိုက်ရမှာအဲ့ဆိုတချောင်းနဲ့အပီပေါ့နော်သူ့အတွက်တချောင်းချင်းစီလုပ်ပေးနေစရာမလိုပေါ့နော်သူကဒီမှာကြည့်ဒီတိုင်းလုပ်လိုက်တဲ့အတွက် x ထဲကို orange ထည့်မယ် y ထဲကို banana ထည့်မယ် z ထဲကို cherry ထည့်မယ်ပြီးရင်ဒီတိုင်း print ထုတ်လိုက်ဒါဆိုရင်လည်းကျွန်တော်တို့ကဒီမှာစမ်းပြမယ်နော် run ကြည့်လိုက်ရင်လည်းခုနအတိုင်းပဲပေါ့နော်ဒီမှာအဖြေကထွက်မှာပါပဲဘာလို့ဆိုတော့ तू ကဒါကြောင့်ရေးရတာတတ်တာဟွာတာပေါ့တချောင်းချင်းမရေးပဲနဲ့တစ်ခါလေးသုံးခုလုံးတစ်ခါလေးတန်း multi assign လုပ်တာပေါ့နော် variable value ဒါ
ဒါကြတော့ one value to multiple variable ဒီကကြတော့ multiple value တွေကိုပေါ့နော် multiple variable ကိုထည့်တာကျွန်တော်ဆက်စချင်းသင်ခဲ့တာကြတော့ one variable ကို one value တန်ဖိုးတစ်ခုကို variable တစ်ခုတည်းထည့်တယ်ဒီမှာကြတော့ multiple ပေါ့နော်3ခု multiple value တွေကို multiple variable တွေကိုထည့်တယ်ပေါ့နော်ဒီတန်ဖိုးတွေကိုတင်တဲ့ဟာတွေတင်ထားတဲ့ဟာတွေကိုပေါ့နော် assign လုပ်မဲ့ဟာတွေကို variable လို့ခေါ်တယ်ပေါ့နော်ဒီမှာကြတော့တန်ဖိုးတစ်ခုတည်းကို variable အကုန်လုံးကိုတူတူတင်လိုက်တာပေါ့နော် x ကလည်း orange ပဲ y ကလည်း orange ပဲ z ကလည်း orange ပဲပေါ့နော်ဟောဒီ array ရတော့ကျွန်တော် array သင်ပြီးမှဒီကုတ်တင်လေးကိုတစ်ချက်လာပြောပြမယ်ပေါ့နော်ဒါကို print ထုတ်လိုက်ရင် x ကလည်း orange ထွက်မှာပဲ y ကလည်း orange ထွက်မယ် z ကလည်း orange ထွက်မယ်ပေါ့နော်ဒါပေမဲ့ဒီကုတ်တင်တွေကကျွန်တော်တို့နောက်ပိုင်းကုတ်ရေးပါများလာရင်တော့သုံးပြလိုက်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကပုံမှန်ဆိုရင်တော့ဒါမျိုးတွေကတိတ်သုံးလို့မရှိဘူးပေါ့နော်ဘာလို့လဲဆိုတော့ variable တွေကဒါမျိုးပူရေးရမဟုတ်ပဲねသူ့ဘာသာသူတိတန့်ကျွန်တော် user input နဲ့ယူတာများတယ်ပေါ့နော်နောက်တစ်ခုက output variable ပေါ့ဒါကြတော့ကျွန်တော်တို့တင်ထားတဲ့ variable ကို output ပြန်ထုတ်မယ်ပေါ့နော်အဲ့လေးကိုကျွန်တော်ပုံတင်နဲ့ဆက်ဆံရတယ်ပေါ့နော်ဒီမှာဆိုရင်variable name တွေကိုအဓိပ္ပာယ်ရှိအောင်စပြီးတော့မယ်နော်အဲ့ဆိုရင် name variable မှာနာမည်ထည့်လိုက်မယ်ဒီအဲ့ဒါကို print ထုတ်မယ်ပေါ့နော်my nameဆိုပြီးတော့ဒီနာမည်ကိုပြန်ယူမယ်ပေါ့နော်ဒီမှာလိုမျိုးပဲသူကကြောက် Python is awesome ဆိုပြီးသုံးနေပေါ့နော်မှာဆိုရင်ကျွန်တော်ကဒီ name ကိုဒီမှာလာထည့်ခြင်းရိုးဒါမျိုးကြီး name တော့ထည့်လို့မရဘူးเนาะသူက error ပြတယ်ပေါ့နော်ဒီမှာ id မှာဆိုရင်အပေါင်းပေါ့နော်ဒီနာမည်ကိုဒီမှာလာပြီးပေါင်းနေဆိုတဲ့သဘောအဲ့ဆိုရင်ကျွန်တော်တို့ right click run မယ် my name is ဖုန်းကန်ဒါမျိုးထွက်လာတယ်ပေါ့နော်နံပါတ်တွေဆိုလို့ရှိရင်တော့တစ်ခါလေးပေါင်းသွားမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော် data type နဲ့တွဲပြီးရှင်းပြမယ်ပေါ့နော်အဲ့ဒါဆို number နဲ့ string တွေလည်းပေါင်းမိတာရှိမှာဆိုလို့နော်ဒီမှာဆိုလို့ရှိရင်လည်း string နှစ်ခုပေါင်းတာပေါ့သူကကြတော့ဒီရှေ့က Python is ဆိုတာပါလာအောင်နော် my name is ဆိုတာပါကျွန်တော် a လို့ variable ပေးလိုက်နော်ဒီ my name is ဆိုတာကို h ဒီထဲကိုထည့်လိုက်အဲ့လိုဒီညမှာ a ဆိုပြီးလုပ်လိုက်ရင်လေ run my name is ဆိုပြီးထွက်လာတယ်ပေါ့နော်ဒါကြောင့် variable နှစ်ခုလုံးထည့်ပြီး print ပြန်ထုတ်ရအောင်ဒီမှာဆိုလို့ရှိရင်လည်း x ကို9ထည့်တယ် y နဲ့ကို10ထည့်တယ် print သူတို့နှစ်ခုပေါင်းထုတ်လိုက်တော့15ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် data type မှာပြောချင်တာတော့ဒီဟာပေါ့နော်ဒီ x ရဲ့ data type ကကြတော့ integer ပေါ့နော်ဒီဟာကြောင့် string စာကြောင်းပေါ့နော်သူတို့နှစ်ခုကပေါင်းလို့မရပါဘူးဘာလို့လဲဆိုတော့သူက data type မတူလို့ပေါ့နော်သူကကြောင့် integer data type ဖြစ်ပြီးသူကတော့ string data type ဖြစ်တယ်ပေါ့နော်ကျွန်တော်ဒီအကြောင်းတော့ data type မှာအသေးစိတ်ရှင်းပြပေးသွားမယ်ပေါ့နော်နောက်တစ်ခုက global variable